George နဲ့နန်းနဲ့ဟိုနော် camping ထွက်ကြမယ်3ညလောက် camping ဆိုတာပါလဲဆိုတော့ဟိုနော်စခန်းချတယ်လို့ဆိုလိုတာနော်အတီမှာကိုရီအိတ်ဒါပေမဲ့သူ့ရဲ့ကားပေါ်မှာအဲ့မှာအေးရကတင်ပါတယ်ပြီးတော့ပကံဆေးတဲ့နေရာလည်းပါတယ်အဲ့ဒီနေရာရရှိရနော်ဒါသူ့ရဲ့ကား Hey ဆရာကြီး Hello မင်္ဂလာပါလမ်းလေးကြည့်ဦးဒီမှာsomething ဒါကျမကိုယ်တိုင်ကြော်ထားတာနော် take away food ကြာစံလားမမလားမသိဘူးပြီးတော့စက်သားနဲ့ကြော်ထားတာလိုက်စားလို့အခုကိုယ်တွေသွားမယ့်နေရာမှာလေးတော်ပိုင်းပေါ့နော်လူတွေတိတ်ဆိတ်တဲ့နေရာမှာပဲနော်သူ့ရဲ့တငယ်ချင်း2ယောက်လဲပါလာခဲ့မယ်ဒီနေ့Hello. I'm not going to put the shoes in there. You're going to be cold in here, yeah? You're going to be able to cope. Blind. Where's that cream bag? No, it's in the floor. T-shirt အဲ့ဒီဟို check-in ထပ်တော့ဦးရတယ်ရန်ချမ်းတော့မိုက်တယ်ကွာအရန်ကိုနွေးရတယ်မှာဒါလည်းမချမ်းကိုကို Cold. ဘာရုံနေရဲ့ How do you say coldest? ဘာလုပ်နေလဲ I'm on it today. Signs of life. Wait. အရန်ပဲချမ်းတယ်မိုးကလည်းအုံနေတယ်လို့ပဲ Every day, late at night, not okay. All I want, and I pray, all I need are some better days. Fuck me, I'm looking in the mirror, so foggy, but I've never seen clearer. I don't really think anyone can save me, and honestly, I'm not really sure I want saving. A young man might. A young fire. So I'ma just keep trying. Everything
see you in the next life, to be a better me. I don't think that my head's on straight. Gotta flip it and grip it and go and get an x-ray. What's wrong with me? I just feel weight pushing on my chest and it squeezes till I suffocate. Better change my mindset, meditate. It's pretty cool that I'm alive and have better days. I could walk, see, hear, I should celebrate. Think I could change my mind, maybe elevate. Living life every day. What is that? It's cricket. So this game happening behind us here, this is called cricket. And this is a very popular game in England. Here it goes, he's having a bowl. He's having a bowl. That is cricket. And this building right here, this is called a church. It's, I suppose, a bit similar to a temple. It's probably our version of a temple. လမ်းလျှောက်ပြီးတော့ပြန်လာတာလမ်းလျှောက်တာတနားကြီးလောက်ကြာတယ်ပြန်တက်လာတာလေညောင်းမညောင်းပဲတောင်ကိုပေါ်တက်ရလို့အခုခုနတည်းအေးလိုက်တယ်အရင်မောလို့ကောင်းလဲကြိုက်တယ်ခုနော်ပြီကားပေါ်မှာအဲ့နဲ့ van ပေါ်ပါနော် toot I think it's different for everyone. Some of us need work, others need fun. Some of us need purpose to overcome. But try to do what you love when it's said and done. Cause there's so many differences in each of us. Trust your gut, it can show you what you want. Living life, every day, late at night, not okay. All I want, and I pray, all I need are some better days. Thank you. Yeah, all I need are some better days. Cause all I want, and I pray, I believe in the better days. Living life, every day, late at night, not okay. All I want, and I pray, all I need are some better days. There you go, that's what I needed. All I need are some better days. Cause all I want, and I pray, I believe in the better days. ခုနကပဲဟိုကဂျင်းနဲ့သွားစားပြီးပြီအပြင်မှာခုပြန်လာပြီဆန်းစစ်အရန်ကိုမိုက်တယ်ချမ်းလာလဲတေးရမယ်မှာ18ထပ်တော့ Yeah လာဟုတ်ချမ်းတေးကိုချမ်းဒါကိုရီအေးတဲ့နေရာပေါ်တာနော်ညမအခြားသူတွေလည်းခံပင်းလာတော့တယ်ဝိုင်ဝဲလာတယ်အရင်ချမ်းတော့လေးဝိုင်နေပပတောင်းသူတငယ်ကြီးကပြီးရတယ်တောက်တယ်စပါဝိုင်တော့ကိုရီမင်းပိုက်ဆွဲချက်ဥကြော်တယ်ပြီးတော့ရင်နွေးအိုးတယ်အဆင်ပြေတယ် Good night ဒါမဲ့ဟန်ချန်နေဒါခံပင်းချတဲ့နေရာမှာအဝူတွေအဲ့မှာအဝူမဟုတ်ပါဘူးပကံတွေဆေးလို့ရတယ်ပြီးတော့ toilet အဲ့ဒါပြီးတော့ရေချိုးကန်းပါတယ်အဲ့ဒါပါတယ်နော်ကဲပါဒီတော့ဒါအပြည့်မှာဒါဒီလိုမျိုးလာတာအလကားလို့လည်းမထင်ကြနဲ့နော်သူများနေဟိုကွင်းကြီးမှာလာတဲ့တော့ကိုကပိုက်ဆံပေးရတယ်နော်TikTok မှာတင်ထားတဲ့ဗီဒီယိုတစ်ပုတ်ရှိရသူပြောတယ်သူမင်းတယ်အမပါလို့ Queen ပေါ်မှာလာပြီးတော့ဒီလိုမျိုးလာစုပြီးတော့ပေါ့နော်လာနေတာလဲပေါ့နော်လာတဲတာလဲပေါ့နော်ဘာလို့လူတွေကဒီလိုမျိုးလာလဲဆိုတော့အချက်တည်းမြို့ထဲမှာနေတာ stress နော်တခါတည်းအဲ့မျိုးတဘာဝတွေနဲ့ကိုကဝေးတယ်လေဒါကြောင့်မို့ကိုရီးယားဒီလိုမျိုးမိသားစုနဲ့အဖွဲလိုက်လာပြီးတော့ဒီလိုမျိုးလာတဲကြတယ် right ပြီးတော့သူ့တငယ်ချင်းနော်သူ့ဂျိုးရှဲတငယ်ချင်းနဲ့မတွေ့တာဟွာတနည်းကြော်ဒါကြောင့်မလို့သူကလည်းသူ့တငယ်ချင်းနဲ့လာပြီးတော့အဲ့လိုမျိုးပေါ့နော်လာပြီးတော့တဲတာနော်ဒါသူ့တငယ်ချင်းနေတဲ့နေရာအဲ့နေလို့ဒါအကွာဒါကိုရဲ့ကားဒီမှာကိုရဲ့ van ပေါ့နော် van မှာဒါနော်ကဲပါ Gonna like wear it around your neck. Yeah. Morning guys It's fucking mental. Morning Morning.
sat here, had a wine. Lovely, thank you. As do you want more? I was going to say less, but it's a bit hard, isn't it? No, it's cute. Thank you. အခုဒီနေ့ဟိုဟာပြန်တော့မယ်နော်3ညဒီညလာဒီမှာလာအေးတယ်ပြန်တော့မယ်ကကားပါမှာအရင်မဲချမ်းတယ်မဒီနေ့ရတယ်တူတာကောင်းတယ်ခြာရဲဆိုမောနေရရွာတယ် အရင်ပိုက်စားလို့ဒီမှာ burger chips ဝင်စားတယ် burger let me show you my burger အားလုံးကြောက်ပေါ်မှာပြက်ပြက် burger လည်းအရတာလည်းမကောင်းဘူးဘန်တော့လို့မျိုးမဟုတ်ဘူးပြီးတော့ KFC လည်းအဲ့ဒီဘက်မှာရှိတယ်အမေဒီနိုင်ငံသားလေ KFC ကအရတာလုံးဝမကောင်းဘူးထိုင်းနိုင်ငံလိုမျိုးမဟုတ်ဘူးကာမောင်းလေး